There will be a virtual meeting between the presidents coming up soon. They've had a couple of very extended conversations since President Biden's been in office, multiple hours on the phone. Rob on Monday to kick off a week of diplomacy. American နိုင်ငံခြားရေးဝန်ကြီး Antony Blinken ဟာလာမယ့်သတင်းပတ်အတွင်းအရှေ့တောင်အာရှအာဆီယံနိုင်ငံတွေစီခီးထွက်ခွာမှာဖြစ်ပြီးအဲ့ဒီခီးစဉ်မှာရောက်ရှိရနိုင်ငံတိုင်းဒေတာတွင်းအရေးကိစ္စတွေနဲ့အတူမြန်မာအရေးအလေးထားဆွေးနွေးမှာဖြစ်တယ်လို့ Antony Blinken ကပြောကြားလိုက်ပါတယ်Which they say are both trying to sow mistrust. လာမယ့်ဒီဇင်ဘာလ 13 ရက်နေ့ကနေ 16 ရက်နေ့အထိ၂ရက်တာအတွင်းအင်ဒိုနီးရှား၊မလေးရှားနဲ့ထိုင်းနိုင်ငံတွေကိုတွားရောက်မှာဖြစ်ပြီးမြန်မာနိုင်ငံရဲ့ဆိုးရွားလာတဲ့အကြက်တဲတွေနဲ့ပတ်သက်ပြီးဆွေးနွေးမှာဖြစ်ကြောင်းအမေရိကန်နိုင်ငံကြားရေးဝန်ကြီးဌာနကဒီဇင်ဘာလ 10 ရက်နေ့မှာထုတ်ပြန်ထားပါတယ်Statement Sunday that the three-day summit from December Antony Blinken ha England နိုင်ငံ Liverpool မြို့မှာ December 10ရက်နေ့ကနေ12ရက်နေ့အထိပြုလုပ်မဲ့ G7 အစည်းအဝေးပြီးတဲ့နောက်မှာ Indonesia, Malaysia နဲ့ထိုင်းနိုင်ငံတွေကိုတွားရောက်အောင်မှာဖြစ်ပြီးအဲ့ဒီခီးစဉ်အတွင်းမြန်မာနိုင်ငံမှာ Democracy စနစ်ပြောင်းလဲကျင့်သုံးရေးတွေနဲ့ပတ်သက်ပြီးဆွေးနွေးမှာဖြစ်တယ်လို့သိရပါတယ် The meeting will be the second of its kind following talks held in London in May.Look, they have performed miracles. It's important. ရန်ကုန်ရှိစိုင်းအမေရိကန်တန်ယုံကလည်းဒေါန်ဆန်းစုကြည်အပေါ်ပြစ်ဒဏ်ချမှတ်ခြင်းနဲ့ဒီမိုကရေစီနေကြရွေးချယ်တင်မြှောက်ထားတဲ့တာဝန်ရှိသူတွေအပေါ်ဖိနှိပ်ခြင်းဟာဒီမိုကရေစီစနစ်နဲ့တရားဥပဒေစိုးမိုးမှုကိုထပ်မံစော်ကားခြင်းဖြစ်ကြောင်းမြန်မာနိုင်ငံရဲ့အားလုံးပါဝင်တဲ့ဒီမိုကရေစီလမ်းကြောင်းကိုပြန်လည်ဖော်ဆောင်ဖို့အရေးတကြီးလိုအပ်နေကြောင်းမိမောင်းထိုးပြနေတယ်လို့ဒီဇင်ဘာလ6ရက်နေ့ကထုတ်ပြန်ထားပါရခင်ဗျာ When it comes to equitable distribution, how can it be that in the United States and Europe,